မင်္ဂလာညစေပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပေဒါညချောင်းဝစီဌာနမှာ2021ခုနှစ်အောက်တိုဘာလ20ရက်ညခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်လိုင်းတော်ရရှိတဲ့အမြင့်ဆုံးဘူချိန်များကတော့နေပြည်တော်မှာ32ဒီဂရီစနီဂရိတ်87ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ32ဒီဂရီစနီဂရိတ်90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ36ဒီဂရီစန
ပင်လယ်ပြင်နဲ့ကြံပင်လယ်ပြင်တို့မှာတိုင်အသစ်တွေမှာတည်ထူတန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိုင်အသစ်တွေမှာတည်ထူတန်နေပါတယ်ပင်လယ်ပင်လယ်ချင်းတွေကတော့ကပလီပင်လယ်ပြင်နဲ့ပင်လယ်ပင်တို့မှာမုတ်တုံလီအားနဲ့ငယ်မှာအားသင့်တဲ့ရှိနေပါတယ်မြန်မာပင်လယ်ချင်းမှာလိုင်းအသင့်တဲ့ရှိပါမယ်လိုင်းမြန်မာမြန်မာကုန်းတဲ့တခြားနိုင်ငံကလည်းပင်တို့မှာငါးပေမှာရှိပေခန့်
Mandalay Dandy Dajima, Nea Jaja, Motichon Yavame, Mandalay Dandy Dajima, Nea Jaja, Motichon Yavame, Akudimagaro, Tikunia, Kunai Jinto Yane, Muluda, Trimia, Chipare, Cosinapia, Jamachana Jabadishin.